ဖိလိပ်နိုင်ငံကနာမည်ကြီးဆေးဝါးကုမ္ပဏီတစ်ခုဖြစ်တဲ့ AstraZeneca လို့ခေါ်တဲ့ကုမ္ပဏီဟာကိုရိုနာကိုဗစ် -19 ကာကွယ်ဆေးကိုစမ်းသပ်ရမှာအောင်မြင်မှုရဖို့နှိမ့်ဆက်နေပြီဖြစ်ကြောင်းဘလုံးဘက်သတင်းဌာနရဲ့ဖော်ပြမှုကိုကိုးကားပြီး Guardian သတင်းဌာနကဖော်ပြလာခဲ့ပါတယ်AstraZeneca ဆေးဝါးကုမ္ပဏီဟာအစောပိုင်းမှာကတည်းကကိုရိုနာကိုဗစ် -19 ကာကွယ်ဆေးအတွက်စမ်းသပ်နေကြတာဖြစ်ပြီးကာကွယ်ဆေး1ဘီလီယံလောက်ထုတ်လုပ်ပြီးကမ္ဘာအနှံ့ကိုဖြန့်ချိဖို့အတွက်ကြိုးပမ်းလျက်ရှိနေတာပါAstraZeneca ဆေးဝါးကုမ္ပဏီဟာအမေရိကန်နိုင်ငံကဆေးဝါးကုမ္ပဏီဖြစ်တဲ့ Gilead ကုမ္ပဏီနဲ့အပိုင်ဖြစ်ပြီး Gilead ကုမ္ပဏီဟာလည်း Corona COVID-19 Virus ကာကွယ်ဆေး Remdesivir ဆေးကိုစမ်းသပ်နေတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။လက်ရှိမှာတော့ဗီရိနိုင်ငံကနာမည်ကြီးဆေးဝါးကုမ္ပဏီဖြစ်တဲ့ AstraZeneca ကစမ်းသပ်နေတဲ့ COVID-19 ကာကွယ်ဆေးဟာအောင်မြင်မှုရဖို့အတွက်အလွန်နှီးစက်နေလို့ဈေးကွက်တန်ဖိုးဟာလည်းတိုးပွားလာခဲ့တယ်လို့သိရပါတယ်။အမေရိကန်နိုင်ငံကဂျီလီကုမ္ပဏီဟာပြီးခဲ့တဲ့တောက်ကြာနေ့နောက်ဆုံးဈေးကွက်တန်ဖိုးအရအမေရိကန်ဒေါ်လာ66ဘီလီယံရှိပြီး AstraZeneca ရဲ့ဈေးကွက်တန်ဖိုးကတော့ပေါင်110ဘီလီယံထိရှိနေပြီဖြစ်ကြောင်းသိရပါတယ်။ပြီးခဲ့တဲ့မေလပိုင်းလောက်က AstraZeneca ကုမ္ပဏီဟာဂျီလီကုမ္ပဏီနဲ့ပူးပေါင်းဖို့ဆက်သွယ်ခဲ့ပေမဲ့တိကျတဲ့သဘောတူညီမှုတော့မလုပ်နိုင်ခဲ့ပါဘူး။လက်ရှိမှာတော့ဒီဈေးဝါးကုမ္ပဏီတစ်ခုဟာ Virus ကာကွယ်ဆေးအတွက်ပူးပေါင်းခဲ့မယ်ဆိုရင်အကြီးမားဆုံးဈေးဝါးရောင်းဝယ်ခြင်းသဘောတူညီမှုတစ်ခုဖြစ်လာလိမ့်မယ်လို့သတင်းတွေကဖော်ပြလာခဲ့ပါတယ်။